ซาซาว่าเราอ่ะปิติเมียอยู่ไปจ้ะคุณน่ะกองใหญ่เลยเหรอจะตีท่าดิล่ะใช่ไม่กองวุฒิชินนี่ดีเลยสุดแล้วฟีลลิ่งมิงลาบาสิเตมาตะมิวอีเวะมะกองกาวมะนิซาซาซาวะลงอ่ะปิติเมียอีเวะจ่ะคุณน่ะกาวยึกไล่รอจะตีหิถ่าดิล่ะเพียงๆเพียงๆตะดุญิวาซิงกงเพียงๆจะตีมาถ่าอ่ะวะเนาะสิมะกองวุฉินนี่ดีเลยสุดแล้วฟีลลิ่งไม่ได้ไม่ได้เปลี่ยนละลูไปมาอ๋อเปลี่ยนละลูไม่ตึงไปแล้วจะมาวุ่นแล้วมาไม่ย่าล่ะอ๋อเปลี่ยนวุบโบซีซั่นชิดดีเลยทีนี้อ่าไม่ตึงป่าวโอ้อะคูช่อพี่รออ่าพี่ราชินเจ้าก็เปลี่ยนละลูไปมาป่ะโอเคอะแล้วดาทีนี้ดูถ้าบาไม่ซื้อแล้วดาอะลูแพลนนี้เหรอไม่รู้ไม่ใช่ดิไอ้ไม่ซ้ําเลยบาลูซิอ่ะไม่ใช่บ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 ่ผิดตันแหมล่ะบ่บ่บ่ผิดตันอ่ะบ่สิเลยไม่รู้ดิเนาะอะลูจะลงมาบ่ damage อะลูก็แล้วอะคูก็แล้วโหไม่ชิดดิยาท่าดาไม่ชิดดิป่ะเนาะอะกုံลงอ่ะfollow เปลี่ยนไล่อ่ะมาအကုန်လုံးကဒီဆရာလေးမိုးကင်မှာအကုန်ရွှေ့ထားရွှေ့ထားဆိုတော့လေအကုန်လုံးပြန်ပြီးတော့စကားပြောမှာနဲ့တော်တော်လေးအဲ့လိုပြန်စဖို့ကလေတော်တော်လေးလိုပါသေးတယ်ဟုတ်အဲ့တော့ဘဝင်းကင်တော့ကလာပြီးချိန်ခါရဲ့အလုပ်တွေတော့ရှိရပေါ့ရှိတယ်ရှိတယ်အဲ့လိုမျိုးဟိုဘယ်လိုပြောမလဲအရင်တော့ကလည်းအဲ့လိုပဲမို့တော့မယ်အလုပ်တွေလာလိုက်မို့သေးအလုပ်လုပ်လဲဝင်ငွေဒီတခါမရတော့ဘူးကတော်ပြီလို့အားဘူးလို့အာအာရွှေ့လိုက်နိုင်တယ်ပေါ့နော်ဟုတ်စဉ်းစားကြည့်လေခုနလပိုင်းကလေးကပါနေတာအလုပ်ကဒါကတော့ဟိုအချိန်နေရပေါ့နော်ဟိုကိုတက်ဖက်ရမဟုတ်ပါဘူးဒါပေမဲ့ညင်ရတာပဲလीနော်သူညီကိုညီပေါ့နော်ခုနလပိုင်းခေကပါနေတာပုံမှန်ဆိုရင်အာဆရာလေးအနောက9ရက်ကို6ရက်လောက်ကလိုင်းဖလန်လေဟုတ်အခုက9လ8လဟုတ်2လကရက်60အလုပ်မရှိဘူးလိုင်းမရှိဘူးဆိုတော့စဉ်းစားကြည့်ရတင်းတယ်လားว่าทีนี้อคุยจังเลยทีกะละมาแล้วเนี่ยอคุยจังเลยทีกะละมาป่ะเนาะอลุก็เลยป้าတော့လीအဲ့မှာတော့ခုနပြောလိုက်တဲ့အချိန်မှာပဲခွေးလေးတွေဝေးထားတော့ခွေးလေးတွေနဲ့ပဲအချိန်ကုန်ဖြစ်တယ်ပြီးတော့အလုကမရှိဘူးလားဆိုတော့ရှိတယ်အရင်ကထက်တော့မစိတ်ဘူးပေါ့เนาะအဲတလတ်ကိုအနည်းဆုံးကုမ္ပဏီနှစ်ခုလောက်ကတော့ရှိတာပေါ့ကုညီပေးရလေကတော့ကိုင်းတော့ကောင်းကုညီပေးရလေအော်ဟုတ်ပါဘူးကောက်ပါလေသူကအကောင်လုံးတော့လိုက်ကြည့်ပေးရပေါ့နော်ဒီကိုလိုတာလေးတွေပေါ့ဟိုသူကြီးပဲတရားရံကဲနှုံးလားဆိုတော့မဟုတ်ဘူးကိုလုံနိုင်တဲ့အပိုင်းကိုတောင်းဝန်ယူလုပ်တယ်သူလုံနိုင်တဲ့အပိုင်းသူတောင်းဝန်ယူလုပ်ပေးတယ်ဒါပါပဲဟိုကြည့်ရမလားကိုလုံနိုင်လဲနေပဲသွားဒါနေလုပ်ပေးစမှာမရှိဘူးโอเคနော်ဒါနော်မတက်နိုင်ဘူးနော်ဒါလေးတော့လုပ်ပေးနိုင်မလားကိုလူရကကိုမတက်နိုင်တဲ့အရာအခုဆိုရင်နော်မှာမရှိတဲ့အတွေးခေါ်ဆိုရင်အမတို့မှာကိုယ်တို့မှရှိတယ်။အဲ့လိုလေးပေါ့။အဲ့လိုလေးဖြတ်တန်းရတာပေါ့။ဟုတ်။အဲ့ယုံကြည်မှုလား။ယုံကြည်မှုကသူနဲ့ကိုနဲ့ကဘယ်လိုလဲဆိုတော့ကိုကလည်းသူ့ကိုယုံကြည်မှုမပေးပါဘူး။ကျမကိုယုံကြည်နော်။မရှိဘူး။ तू လဲဟဲ့ငငောင်ယုံကြည်နော်ငငောင်ယုံကြည်ပါမရှိဘူးစိတ်ခံဒီအစင်ပြပြပဲနေကြရဟိုငငောင်တော့ယုံကြည်ပြပါငါတစ္ဆာရှိပါရဲ့မရှိဘူးဘာဖြစ်လဲ तू လဲလူကြီးကိုလဲလူကြီးပဲလေလူ25ပြည့်ပြီဆိုတော့လူကြီးပဲအဲ့တော့လူကြီးစစ်ဆန်မဖြစ်တဲ့နဲ့ဟိုအများကြီးမတွေ့ဘူးအများကြီးလည်းလိုက်မခံစားနိုင်ဘူး तू လဲလိုက်မခံစားဘူးကိုလဲလိုက်မခံစားဘူးအဲ့ဒါတော်တော်အဆင်ပြေရဟိုသူလဲဟိုဖုန်းလေးကြီးဟယ်လိုချစ်ပါလုံးလားဆိုတော့တနေကောင်မရှိဘူးနော်ကိုလဲဟိုကိုနေဖုန်းကိုင်းနော်ဒီမဲ့တော့မရှိဘူးမရှိဘူးအဲ့တော်တော်လေးအဆင်ပြေရအော်နော်လဲအဲ့ဒီတိုက်ပဲကြိုက်တယ်ကိုသိတယ်မလားကိုလဲအဲ့လိုမျိုးတကြီးကြီးနေငါနေနေဖုန်းဆက်နေမကားယူနေဘာဖြစ်နေလဲအာစာကြီးကြီးပို့ပြီးတော့အာယုံနောက်တယ်ဟိုကောနော်ကိုကလဲကိုလုံးကျင်းကျင်းကျတာပေါ့
กินเลยเนาะปุ๊บๆบาเวนี่ล่ะไจ้เตโหบ่รู้แม่ตู้บ่ซื่อล่ะแหนเลนี่มาลงแม่งาแล้วงามาลงโนบ่เข้าผู้ปะเนาะโอ๋เอี้ยถ้ากูกูถ้าไม่ลงมะล่ะตู้ก็เลยตันเนี่ยวินเสียบ่รู้ดังนั้นเนาะละตะคักติแล้วตันเนี่ยชิไปแน่ๆบ่แน่ๆบ่เอ้อบ่ผิดตันเลยอะคุ relationship ปะเนาะ relationship ก็จะบ่ปล่อยดอกบ่สิบ่ดีบ่ซื่อล่ะทีนี้กูอ่ะอลุกูอ่ะอลุกูโหอายุไส้ไปแล้วเลิกเลยปะเนาะเนี่ยลงมาผิดตันล่ะแล้วติ๋ยเลยအလုံးလုံးချင်တယ်ဟိုတက်ဆန်စုရှင်တယ်လုံးလုံးရတဲ့ခြားလေးကတိတယ်မလားဟောအဲ့လိုမျိုးဖြစ်တယ်ညာဖြစ်တယ်ညာတော့ဖုံရောပြောတော့တော့အာအဆင်မပြေဘူးအဲ့ဒါတော်တော်လေးအဆင်မပြေဘူးဒါလည်းတော့မလုံနဲ့ရူရောရူရောမကြိုက်ဘူးခူးဆိုင်မှုခူးဆိုင်တာတော့ကြိုက်တယ်ကိုယ်ခူးဆိုင်တာတော့ကြိုက်တယ်အဲ့လိုရူတယ်ဆိုတာဟိုအပြင်သားပြီးတော့အဆက်ဆိုင်အဲ့လိုမရှိဘူးတကယ်မရှိဘူးနော်တကယ်မရှိဘူးဒါမဲ့โอเคဒါဆမ်းလာနေပကံတဲ့အပကံတဲ့ဒါအဲ့လိုပဲရှိတာအာတချို့တွေတော့အားကြပါလေအရင်လူတာပဲဒီလိုလမ်းလျှောက်ဒီလိုဟဲ့အာအိုးတမအဲ့လိုအဲ့လိုကရှက်တယ်နော်မရဘူးမကြိုက်ဘူးအဲ့တော့ရှက်ကြိုက်တမခဏခဏတော့မကြိုက်ဘူးတနေ့တစ်ခါတနေ့တစ်ခါဘယ်လိုလဲနေနေရက်ရက်အရေးကြီးတဲ့ရက်တွေပေါ့အရေးကြီးတဲ့ရက်ဆိုမွေးနေ့အာ anniversary ဒီလောက်ပဲကျန်တာမလို့ချစ်နလားတနေ့နလားပြည့်ပြီနော်တနေ့၃လပြည့်ပြီနော်မရှိဘူးနှစ်နှစ်ဆိုနေနှစ်တိုင်းအဲ့လိုမျိုးမွေးနေ့ဆိုမွေးနေ့တောင်းအဲ့လိုဟိုဟို down ဆိုအချိန်ကိုရောက်သွားဒိန်ခနိုင်တောင်းခနိုင်ကိုပြောပြတာပေါ့နော်ဟိုအဲ့နှစ်ခုပဲရှိတယ်ကျန်တဲ့အချိန်ကြီးကြတော့ဒီတိုင်းစုံရင်တော့ဟိုအလုပ်ကိစ္စနဲ့စုံဖြစ်တယ် okay အဲ့လောက်ပဲဒီတိုင်းအိုးဒီချက်တွေရရှင်သားချစ်ကြတယ်လည်းမရှိဘူးအဲသူလည်းသူ့အလုပ်နဲ့ကိုလည်းကို့အလုပ်နဲ့ဆိုတော့လေအလုပ်တွေနဲ့တော့ပဲဆုံးဖြစ်တာများတယ်အဲ့တော့ရူဖို့အတွက်အဲ့လိုမရှိဘူးโอเคဒီဒီလတလောက်တစ်ချိန်အဲ့တော့ထမင်းတူတူစားရဲဒီလောက်ပဲဟုတ်ရှိဘူးကိုပဲတိုက်တာအေး surprise အရင်အရင်ပြောတာပြောတာအရင်ကပြောတာကိုပဲပြီးခဲ့သလားလို့ကိုပြီးတယ်ဆိုတာလေโอ้ตุ๊ปิ้วชวนนี่ล่ะกูฉิบิ้วอ่ะสึกชันตาเลยปึ้มล่ะไปเก็บปูเลยบ้าๆพะนัดตุ๊บาตุ๊บออะซิมจี้ได้หาเลยว่ะเออเนาะซิมจี้ปูอะซิมจี้ได้หาเลยว่ะเนี่ยอะเต็มว้าเลยดิบ่อะยังน่ะกูไปเก็บปูเลยไปอะกูอ่ะတော့ไม่ไปกูตุ๊ไปเลยกูเปลี่ยนไปเลยอ่ะเว้ยอ๋อไม่เว้ยสึกๆอ๋อนี่ชินดิเนี่ยจม้าสเปรดได้เนาะนี่จ่ายจม้าเปลี่ยนพี่တော့လို့အစပြပြတက်ပြီးအသာပဲရှိရနေမပေးငါလည်းမပေးဘူးရအဲ့လိုဒါမဲ့သူအင်တာဗျူးကြည့်ရင်တော့တမျိုးတော့မထင်နေနော်အဲ့ကျူပြောတာကျူပြောထားနော်အဲကျမနဲ့တွေ့ရင်တော့အဲ့လိုပဲကျမနော်အဲ့လိုတိုက်ပြီးမှကြိုက်တယ်အရင်တနေ့တစ်ချိန်တနေ့အခုကကြောက်အခုနော်ရဲ့ relationship ကတနေ့ကြော်ပဲရှိသေးတာဆိုတော့အများကြီးစားရတော့ပြောစရာတော့မရှိဘူးဒါမဲ့အခုနောက်ရောက်ဆက်လုံးကကိုယ့်အလုပ်ကိုယ်စီနဲ့ပဲများတာဆိုတော့လေကိုယ်လည်းသူ့ pressure နဲ့သူကိုယ်လည်းကို pressure နဲ့ကိုဆိုတော့လေတိတ်ပြီးတော့ဖုတ်ခွဲဖုတ်ခွဲနွန်းနွန်းမရှိဘူးပေါ့နော်စတဲ့ကလေးကလည်းမရှိပါဘူးဟိုစတဲ့ကလေးကလည်းတယောက်တစ်ယောက်လူကြီးဆက်ဆံနေပေါ့နော်စတဲ့ခဲ့တာဆိုတော့ဟိုမရှိခဲ့ဘူးအဲ့လိုမျိုးကလေးဆက်ဆံရူတာတော့ဘာလို့မရှိဘူးတကယ်ရှိဘူးမရှိဘူးဘလို့じゃနဲ့ချိန်ကုန်တယ်ဘလို့